ဟုတ်ပြီကျွန်တော်တို့ campaign တစ်ခု open တီးဖို့ဆိုတော့ဒီမှာ create ဆိုပြီးတော့ဆက်ရအောင် button လေးရှိရဲအဲ့လိုနှိပ်ချက်နေလိုက်မယ်เนาะအဲ့ဒီမှာကျွန်တော်တို့ campaign campaign ဒီမှာဒီမှာတစ်ခုတွေကျွန်တော်တို့အဆင့် level က level က3ခုရှိရဲနေဆုံး campaign အဆင့်အဲ့ဒီမှာ objective ကိုကကျွန်တော်တို့ Facebook မှာတိကျတဲ့ထိရောက်တဲ့ထိရောက်တဲ့ ads တွေဖန်တီးဖို့ဆိုရင်ကိုယ့်ရဲ့ရည်ချက်ကဘာတုန်းဆိုတော့ objective ကိုမှန်အောင်ရွေးပေးရတာ အဲ့တော့ campaign မှာတို့က objective ယူမယ်။အော်အဲ့ဒီ objective ရပြီဆိုရင်ဟုတ်ပြီ။အဲ့ဒီ objective ကိုရောက်လို့ကျွန်တော်တို့ဘယ်လိုပုံစံမျိုးတွားပါတော့ဆိုတော့ AD set ကြီးခွဲလို့ရရတယ်။ဟဲ့နော်။အ AD set မှာဆိုရင်အဲဒီဂျော်ညာပို့တော့ audience ဒီဟာမျိုးထားမယ်။ placement value နေရာဒီမှာဂျော်ညာမယ်။နောက် budget ငွေဘယ်လောက်နဲ့ schedule အချိန်ဘယ်လောက်မှသတ်မှတ်မယ်ဆိုပြီးတော့ဒီဂျော်ညာတစ်ခုကိုဒီပုံစံ။နောက်တဲ့ဂျော်ညာနောက်တဲ့ဂျော်ညာတစ်ခုနောက်တဲ့ဂျော်ညာတစ်ခုဂျော်ညာ audience ကိုမတူအောင်ထားမယ်။ အပလီစမန့်ကိုတမျိုးမတူညီအောင်ထားဘတ်ဂျက်နဲ့စကေဂျူးလည်းမတူညီအောင်ထားမယ်အဲ့လိုမတူညီအောင်ထားခြင်းအပြင်ဒီကြော်ညာနှစ်ခုကိုကြော်ညာတစ်ခုလည်းဆိုတော့ဒေါ်လာ100သုံးမဲ့စာအဲ့ဒီကမ်ပိန်းကိုပဲတို့တို့ကခွဲပြီးတော့ခွဲပြီးတော့သုံးသုံးရင်ပို့ပြီးတော့တို့တို့ကရှင်ရှင်ပြိုင်မှုနဲ့ထိရောက်ထိရောက်ဆိုတာကျွန်တော်ကြည့်လို့ရတယ်ပြီးမှဘဲ AD set ကပို့ပြီးတော့ခုအတွက် ROI ပေါ့နော် Return Investment ပြန်ရတော့ဆိုတာအော်ဘဲကြော်ညာဘုကထိရောက်တုံးဆိုတော့သူရေကျွန်တော်တို့က Like Comment Share Engagement တွေကျွန်တော်တို့ Comparison လုပ်ပြီးတော့ကြည့်လို့ရတယ် အဲ့ဒီ edit level ပြီးရင်တို့က AD level ကိုရောက်သွား။ AD level ကြောင့်ဘယ်လို format နဲ့သွင်းမှာတော့ဘောနော်။ format တွေရွေးလို့ရတယ်။ဥပမာ single image နဲ့ချိန်ရပါလား။ video နဲ့ချိန်ရပါလား။လားနောက် slide show တွေနဲ့ချိန်ရပါလား။နောက် correlation နဲ့ချိန်ရပါလား။နောက် leaf font လာအဲ့လိုမျိုးတွေကတို့ကရွေးလို့ရရတယ်။အောက် ये ဘယ်လို media တွေထည့်မှာတော့ဘောနော်။အောက်ပြီးရင် additional created နောက်ထပ်ထပ်သေးမဲ့အဲဒီ feature တွေလုံးပါလားဆိုတော့အဲ့လိုမျိုးကျွန်တော်တို့က level 3ခုရှိတယ်။အဲ့ဒါတော့ကျွန်တော်တို့ကတော့ ဒီ ADS ဒီ Facebook မှာတင်ရောက်တဲ့ကြော်ငြာတွေလို့ဖို့အတွက်ကျွန်တော်တို့ဒီဒါလေးကိုသဘောပေါက်နိုင်ရမယ်အဲဒီဆုံး campaign level ပေါ့နော် campaign level မှာဘာတို့ရောက်မယ်ဆိုတော့ objective ရွေးပေးရမယ်ပြီးရင် ad set level ad set level မှာကျွန်တော်တို့မဘူးညီတဲ့ ad set တွေကိုကျွန်တော်တို့က ad set ဆိုတဲ့အတိုင်းပဲမဘူးညီတဲ့နေရာတွေကို ad ad တွေကိုကျွန်တော်တို့ကွဲလို့ရတာမဘူးညီတဲ့ audience <laughs> တွေထားလို့ရတယ်မဘူးညီတဲ့ placement တွေထားလို့ရတယ်မဘူးညီတဲ့ budget နဲ့မဘူးညီတဲ့ schedule တွေထားလို့ရတယ်အဲ့လိုပဲ ad ရောက်သွားရင် ad level ရောက်သွားပြီဆိုရင်အဲ့ဒီ ad ကိုလေမဘူးညီတဲ့ format တွေ ဘူးကြီးတဲ့ media တွေဘူးကြီးတဲ့ additional creative တွေเนี่ยတို့ရောခွဲပြီးတော့လုပ်လို့ရတယ်။အော်အဲ့ဒီတော့တို့ဒီ ad structure လေးကိုတို့ဒီမှာပြန်ပြီးတော့ရှင်းပြမှာပေါ့နော်။အဲ့တော့ရှင်းပြမှာ။အဲ့တော့ Facebook ရဲ့ ad structure လေးကဒီလိုရှိမှာ။ campaign အနေနဲ့တို့ campaign ရှင်းမှာပေါ့နော်။ campaign မှာတို့ဘာယူပြရမှာလို့ဆိုတော့ manage the objective တွေယူပြရမှာ။အဲ့ဒီ campaign မှာမှာတို့ရောအဲဒီ campaign အနေနဲ့တို့ ad set တွေခွဲနိုင်မှာ။နော် ad set တွေ။အိုက်အိုက် ad set တွေမှာဆိုတော့ placement တွေပါမှာနော်။ audience တွေခွဲပါမှာနော်။ ဒီ version schedule တွေပါမယ်အဲ့ဒီ AD set တခုတခုမှာပါတော့နောက်ထပ်မတူညီတဲ့ AD တွေဆိုတော့ဒီ AD ယူတော့ဒီဂျုံညာဥတော့တဲ့ပုံနဲ့ကျင်ညာမဒီဂျုံညာတော့ video နဲ့ကျင်ညာပဲအဲ့ဒီဂျုံညာဥတော့ product ကို upload ပြီမှာဒီဂျုံညာတော့ model နဲ့ကျင်ညာမှာအဲ့လိုမျိုးမတူညီတဲ့ပုံတွေတော့ AD တွေ track ခွဲလို့ရတယ်အဲ့ဒီအားမှာကျွန်တော်ရလာတယ်ရလာတယ်ဒီ comparison report တွေကိုကြည့်ပြီးတော့ကျွန်တော်တို့က off ဆစ်လို့ရတယ် conversion လောက်လို့ရတယ်ဘယ်ဂျုံညာတော့ထိရောက်တော့ဘောနော်အဲ့ထိရောက်တဲ့အားကိုကျွန်တော်တို့ကပို့ပြီးတော့အဲ့ဒီပုံစံကို design မှာတုံးဝင်ပဲပေါ့နော် အဲ့လိုမျိုးဒီကျွန်တော်တို့ကထိထိရောက်ရောက်ခွဲလို့ရရတယ်။ Okay? အဲ့တော့ဆိုရင်တို့ဒီမှာ Facebook မှာကျွန်တော်တို့ဒီမှာ level 3ခုရှိတယ်။ ADS တက္ခူတည်း level 3ခုရှိတယ်။ Campaign level 80 set level 80 level ။ Okay เนาะ။အဲ့တော့ဒီမှာကြီးလိုက်မယ်เนาะဒီမှာ ADS Manager ထဲမှာကြီးလိုက်မယ်เนาะ။ ADS Manager ကိုပြရမှာဆိုရင်တို့ဘယ်လိုပြအောင်လုပ်မလဲ။ဒီမှာ Campaign level မှာတစ်ခုပြရတယ်။ Campaign level မှာဇယားတစ်ခုနဲ့ပြရတယ်။ Now ADS set level မှာနောက်ထပ်ဇယားတစ်ခုနဲ့ပြရတယ်။ဒီချက်နေလိုက်မယ်เนาะ ADS set level မှာနောက်ထပ်တစ်ခုပြရပြရတယ်။ Now ADS level a ads level เนาะ ad set ปอน้อ ads level มาแล้วแต่ตะคูเนี่ยป่ะโอเคเนาะအဲ့တော့တို့ဒီမှာ facebook ads တွေမှာဆိုရင်အဓိက campaign ad set ads ဆိုတာရှိတယ်ကိုရွေးချက်ပြီးဆိုရင်လဲအဲ့ဒီຫာတွေကိုတို့မှန်မှန်တစီပြီးတစ step by step တူရေစာတို့က target ကိုထိအောင်ရွေးချက်ပြီးတော့တို့က campaign တစ်ခုကိုဖန်တီးရအောင်။โอเคเนาะ